Pakistan နိုင်ငံတောင်မိုင်းကရာချီမြို့ရှိ Stock Exchange အစအုံတိုက်ခိုက်ခံရမှုနောက်ကွယ်မှာအိန္ဒိယရှိနေတယ်ဆိုတာရုံမသံတရားဖြစ်ပွဲမရှိဘူးလို့ဝန်ကြီးချုပ်အီမရန်ခန်းကဇွန်လ30ရက်နေ့မှာပါလီမန်ကိုပြောကြားခဲ့ပါတယ်။လက်ပြဘုံးနဲ့ကိုင်းဆောင်ထားတဲ့တနက်သမား၄ဦးဟာဇွန်လ29ရက်နေ့က Pakistan Stock Exchange ကိုစီးနင်းတိုက်ခိုက်ခဲ့တာကြောင့်အစောက်2ဦးနဲ့ရဲတပ်ဖွဲ့ဝင်2ဦးသေဆုံးခဲ့ပြီးတိုက်ခိုက်သူအလုံးကိုလည်းလွန်ကျောင်းရင်တပ်ဖွဲ့ကတုတ်တင်နိုင်ခဲ့ပါတယ်။အရင်တိုက်ခိုက်မှုနောက်ကွယ်မှာအိန္ဒိယရှိနေတဲ့ဆိုရာရုံမသံတရားဖြစ်စရာမရှိဘူးလို့ခန်းကပါလီမန်မိန်ကုံးမှာပြောကြားခဲ့ပါတယ်။အိန္ဒိယဘက်ကတော့အရေးဆွဆွဲချက်ကိုညှင်းဆန်ထားပါတယ်။ခန်းဟာအရေးလိုဆွဆွဲမှုနဲ့ပတ်သက်ပြီးအထောက်အထားတစုံတရာပြသနိုင်ခြင်းမရှိပေမဲ့ပါကစ္စတန်နိုင်ငံမှာတိုက်ခိုက်မှုတွေဖြစ်ပွားနိုင်ကြောင်းသတိပေးတဲ့ထောက်လှမ်းရေးသတင်းတွေရရှိခဲ့ကြောင်းနဲ့အစိုးရအဖွဲ့ကလည်းအဲ့ဒါနဲ့ပတ်သက်ပြီးအကြောင်းကြားခဲ့တယ်လို့ဆိုပါတယ်။ပါကစ္စတန်ထောက်လှမ်းရေးအေဂျင်စီတွေဟာမြို့တော်အစ္စလာမဘတ်အပါအဝင်နိုင်ငံတွေမှာဖြစ်ပွားနိုင်တဲ့အကြီးစားတိုက်ခိုက်မှု၄ခုထပ်မင်းကိုအောင်မြင်စွာဟန်ထားနိုင်ခဲ့ကြောင်းနဲ့တိုက်ခိုက်မှုအလုံးကိုတားဆီးဖို့ကတော့မလွယ်ကူဘူးလို့သူကပြောပါတယ်။ဒါ့အပြင်တိုက်ခိုက်သူတွေရဲ့အကြံစီမအောင်မြင်ခဲ့ကြောင်းနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့လင်းမြန်စွာတွန့်ပြန်နိုင်မှုဟာကြီးမားတဲ့အောင်ပွဲဖြစ်တယ်လို့လည်းသူကပြောပါတယ်။လက်နက်ခဲယံအပြည့်စုံယူဆောင်လာတဲ့တနတ်သမားတွေဟာ Stock Exchange အဆောင်အုံကိုစီးနင်းတိုက်ခိုက်ကဓားဆောင်ခန်းတွေကိုဖမ်းဆီးဖို့ကြိုတင်ကြံစီထားပုံရကြောင်းယူဆရတယ်လို့လုံခြုံရေးရရှိတွေကပြောပါတယ်။နိုင်ငံအနောက်ပိုင်းဘလူချီစတန်ပြည်နယ်ကခွဲထွက်ရေးတပုံအုပ်စုဖြစ်တဲ့ဘလော့လွတ်မြောက်ရေးတပ် PLA ကအရေးတိုက်ခိုက်မှုဟာသရလက်ချက်ဖြစ်တယ်လို့ Twitter ကနေထုတ်ဖော်ပြောကြားထားပါတယ်။အိန္ဒိယဟာခွဲထွက်ရေးတမားတွေကိုထောက်ပံ့ပေးနေတယ်လို့ပါကစ္စတန်အစိုးရကအမဲလို့လို့အပြစ်တင်လေးရှိပြီးအိန္ဒိယဘက်ကတော့အရေးဆွဆွဲချက်ကိုတောက်လျှောက်ညှင်းဆန်လာခဲ့ပါတယ်။PLA ဟာ2018ခုနှစ်ကကရာချီမြို့ရှိတရုတ်ကောင်စစ်ဝင်ရုံးကိုတိုက်ခိုက်မှုတံတာဝန်ရှိနေတဲ့အဖွဲ့တစ်ဖွဲ့ဖြစ်တယ်လို့လည်းသိရပါတယ်။